ရရီတိုင်းဒေသကြီးကနမဲကြီးငွေဆောင်ကမ်းခြေမှာဟိုတယ်တွေတည်ဆောက်သိမ်းယူတာမှာအများပြည်သူသွားလာနေတဲ့ကမ်းခြေဆင်းလန်းတွေလည်းပါသွားခဲ့ပါတယ်။အရင်ကကမ်းခြေဆင်းလန်း9လမ်းရှိရာကနေအခုအခါမှာ2လမ်းပဲဖွင့်နိုင်ပါသေးတယ်။ကျန်ရှိတဲ့လမ်းတွေပြန်ရရှိဖို့ကတော့အစိုးရကကော်မတီဖွဲ့စစ်ဆေးနေရဖြစ်ပြီးအမြန်ဆုံးပြန်လည်ရရှိအောင်လှုပ်ဆောင်ဖို့နိုဝင်ဘာ28ရက်နေ့မှာကျင်းပတဲ့ရရီတိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာလွှတ်တော်ဥက္ကဋ္ဌကတိုက်တွန်းခဲ့တာပါ။我们说不能来一个人，不能够在家的时候啊，不往少的话呢，知道吗？ပဒိမဲဆန္ဒနဲ့မှတ်တင်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးအောင်သူထွေးကကမ်းခြေဆင်းလန်းတွေပြန်ရဖို့မေးခွန်းမေးမြန်းခဲ့တာဖြစ်ပြီးဌာနဆိုင်ရာတွေအနေနဲ့ညွှန်ကြားချက်တွေကိုအချိန်နဲ့တပြေးညီလိုက်ပါဆောင်ရွက်ဖို့လိုအပ်နေတယ်လို့သူကပြောပါရယ်။ဒီ2018နိုဝင်ဘာလရောက်တဲ့အထိကိုပြန်လည်မကောဆောင်ရွက်နိုင်ဘူးဒီလဲဆိုတဲ့ဟာကတော့ကျွန်တော်အနေနဲ့မေးခွန်းထုတ်ဆက်ဖြစ်နေပါတယ်။ဖြစ်နေတဲ့အတွက်ကြောင့်မလို့လဲကျွန်တော်တို့ကလွှတ်တော်မှာမေးခွန်းတင်ပြီးတော့ကျွန်တော်တို့ကမေးခွန်းမေးမြန်းအခြေအနေဖြစ်ပါတယ်။ဒါအမှန်ဆုံးပြောမယ်ဆိုလို့ရှိရင်တော့တပ်ဆိုင်ရာဌာနတွေကလုပ်ငန်းညောင်ဆောင်ရွက်တဲ့အခါမျိုးမှာတိကျတဲ့သတ်မှတ်တဲ့မူဝါဒအနေနဲ့အညီညွှန်ကြားချက်များနဲ့အညီအလေးနဲ့ဆောင်ရွက်ပြီးတဲ့အခါကျတော့အချိန်နဲ့တပြေးညီဆောင်ရွက်နိုင်ဖို့ဆိုတာအမှန်တန်ကိုလိုအပ်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကထောက်ပြခြင်းဖြစ်ပါတယ်။ဝန်ကြီးကတော့လုပ်ငန်းအဆင့်ဆင့်ကိုဆောင်ရွက်ပြီးမှအဆင်ပြေမယ်လို့ဖြေကြားခဲ့ပါတယ်။ဒီနေရာမှာခြားပြည်တင်းကြီးခံမှုများဆောင်ရွက်ချက်တွေဖွဲ့ရည်ညီနိုင်ဆောင်ရွက်မှုများပြည်စည်းပြီးအစိုးရစီမံခန့်ခွဲတိုက်ခွင့်ရှိသည့်ဒီဖြစ်ပြန်လည်ရောက်ရှိသည့်အခါနဲ့ကမ်းခြေဆင်းလန်းမြေတုံးလေးတို့အတွက်သက်ဆိုင်ရာဝန်ကြီးဌာနနှင့်တိုင်းဒေသကြီးအစိုးရအဖွဲ့ဘဏ္ဍာငွေခွင့်ပြုချက်ရရှိသည့်အခါမှဆောင်ရွက်သောအခြေအနေဖြစ်ပါသောဒေသတော်ကျန်တဲ့ကမ်းခြေဆင်းလန်းတွေပြန်ဖွင့်ဖို့ကို2016ဆယ်လပိုင်းကဒေသခံတွေဆန္ဒထုတ်ဖော်တောင်းဆိုခဲ့ပူးပါရယ်ငွေဆောင်ကမ်းခြေအနေနဲ့ငပလီပြီးရင်ပြပခီးသွားအများဆုံးဝင်ရောက်တဲ့ကမ်းခြေဖြစ်ပါရယ်အခုလိုကမ်းခြေဆင်းလန်းတွေနည်းပါတာကြောင့်ဒေသခံတွေနဲ့ခီးသွားတွေကမ်းခြေကိုဆင်းဖို့အတွက်ခက်ခဲတွေရှိနေတာပါကျွန်တော်တော်စီမျိုးပါခင်ဗျာ